မင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့စာမှာကတော့မာလာခေါက်ဆဲကျော်ဖြစ်ပါတယ်ဒါကတော့ကျွန်တော်ကိုယ်တိုင်ချက်ထားတာပါเนาะအဲ့တော့ဒီထဲမှာကျွန်တော်ကြောက်ပစုံနဲ့ချက်ထားတယ်ကြောက်ပစုံကကျွန်တော်မြားတင်ကြီးဆိုတဲ့ sea food ရောင်းနဲ့ကြောက်ပစုံရောင်းနဲ့ဒီ page ကနေပြီးတော့ကျွန်တော်မှာထားတာပါအဲ့တော့အဲ့ page ကြီးကတော့မြားတင်ကြီးဖြစ်ပါတယ်ရှာပြီးတော့ဒီကြောက်ပစုံကောင်းကောင်းကြီးမှာလို့ရပါတယ်နောက်တစ်ခုတို့တို့ကกินได้กินไปเองกูใส่ใจอย่าซาเนี่ยเลยตัวลงไปเลยป่ะเนาะจนก็တော့กินน่ะอยู่ไล่ได้だใบแม้ดีนี่จนมาลาเนี่ยฉะไล่ได้อะแล้วดีมาลาข้าวซวยจ่อเลยมาจนมาลาอันนี้กูบาต้มเลยสวยชุยป๊อชูเชฮอปป๊ออันนี้อันนี้กูจนต้มน่ะบาเลยอะแล้วดีชุยป๊อชูเชฮอปป๊ออันนี้ก็ใต้มาจาเกมาซิตี้แมทโดบารู้มายาบารู้มั้ยอะกูล้อๆเสียดีชุยป๊อฮอปป๊ออันนี้กูซ้าขึ้นเลยဆိုတော့ရှင်ชุยป๊อเพจก็နေပြီးတော့มาอยู่ยาชิနိုင်มาเลยခင်ဗျอะแล้วดีชุยป๊อเพจကိုလဲจนดีหน้านี้มาไปทํามั้ยเออဒီဟာကတော့ hotpot အနှစ်ပေါ့เนาะကျွန်တော်က hotpot ဒီနေ့က hotpot မစားခြင်းနဲ့အတွက်ကြောင့်ကျွန်တော်ကချက်ပြီးတော့ခေါက်ဆွဲကြော်လေးလုပ်လိုက်တယ်အဲ့တော့စားပါတော့မယ်စားပြီးတော့ဆွဲပါတော့မယ်ခင်ဗျာခေါက်ဆွဲကြော်ကိုကျွန်တော်ကခေါက်ဆွဲကြောက်တယ်မသုံးမယ်ねတကယ်ခေါက်ဆွဲသားကိုပြုတ်ပြီးတော့ပြန်ပြီးတော့ကြော်ထားပါတယ်ကျွန်တော်လက်ရာဆိုယုံနေမှာရှင်ပါလုံးဝမာလာမာလာအနှစ်ကလုံးဝကြည့်ရတာအယောင်လေးကဟိုမှာမဖြစ်သလိုထင်ရနော်ဖြစ်ပါထိမိဝီမာလာအနှစ်ကလည်းသူကဟော့ပေါ့အနှစ်ဖြစ်တဲ့အတွက်ကျွန်တော်ကနည်းနည်းရောဟိုစီရီရှော့လိုက်တယ်ပေါ့နော်စီရီစစ်ပြီးတော့မှကျွန်တော်အနှစ်နဲ့အီးပဲချက်ထားကြောက်ပလုံနေတာတော့ပြီးကြနေမှာစမ်းမာလာရှန်ကောမဟုတ်တဲ့မာလာခေါက်ဆွဲကြော်ပါစားပါဦးခင်ဗျအပယ်လုံးကျွန်တော်ဒီထဲမှာဘာစားလို့အချုံမုတ်တို့တက်သားမုတ်တို့မမထည့်ရမလို့ဒီရွှေပေါက်အနှစ်ကတော့ကောင်းလာမှာဒါ first time စားဘူးပါပါမာလာရှန်ကောမဟုတ်ကဲ့မာလာခေါက်ဆွဲကြော်ကြော်ပြီးစားကြည့်ပါမြန်ကောင嘉宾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 แล้วสีชวยๆนี่น่ะซ่าเจ๋สีแทบไม่แทบเลยนะดีอ่ะอนึ่งเนี่ยฉะเลยนะมันตลอดก้าวเป๋นมาลาเนี่ยฉะทาจับไปก่อนซ่าตั้งซ่าเนี่ยแหละอภิซวยไล่麻辣香锅里面没啥呢麻辣烤水饺就啥几吧麻辣香锅里摘掉的卤也是也是吧对呀哎对呀就那个 recipe 对吧麻辣烤水饺谢我光了麻辣豆腐
ွေ့ပြန်ဒီနေ့ကတော့ထင်းမိကွိထွင်လာတဲ့မာလာကာဖေကျော်ဖြစ်ပါတယ်我丟比馬是要吧媽媽考著叫。啊你媽帶比沒用的了。考稅我來中高稅那漏他一樣高。我不捨炸啦တော့。ญา天氣啊你掉掉不送去吧。ကဘုဇံပုံမှန်ချီးစေပါနဲ့စားနေရရိုးနေတယ်ရိုးနေရတူတယ်သူကမာလာကြဘုဇံဒါမှကြဘုဇံအရေးလေးနည်းနည်းလေးဟိုဟိုငဖေလုံးတို့ငါးတို့ဘူးတို့ချက်ထဲရထည့်ထားကြဘုဇံနဲ့မာလာနှစ်တရားဝင်တယ်ဟုတ်လားစားပါလို့မယ်嗯娘娘这个那么多扛的嘛我把他们吃အဲ့တော့အကောင်ကြီးကြီးပဲမာလာကြပါစုံစားကြပါအောင်ပင်လယ်တောက်ပုံစုံဆိုတော့ဒါတော့နည်းနည်းကြမ်းတယ်ကျွန်တော်တို့ဒီမွေးမြူရေးပုံစံလေးနဲ့တော့မတူပါဘူးဘာမှအရင်ကောင်းတော့ရိုင်းချူရတောက်ပုံစုံအကောင်ကြီးရအကြီးကြီးနဲ့မသားလက်ဆက်တယ်အဲ့တော့စားတဲ့တောက်ပုံစုံကတော့မြားသိက္ခီတောက်ပုံစုံ page ကပဲဖြစ်ပါတယ်အဲ့တော့မာလာချက်ထားတော့ชีโป้ฮอปโป้ชูเช่อันนี้ไปဖြစ်ပါတယ်ကောင်းကျွန်တော်ကြိုက်တဲ့အရာသာလေးတွေပြောပြပေးရပါဘောเนาะဘာရန်တော့တပန်းလုံးစားလိုက်တာတန်တာ